ကိုယ်မဖြစ်နိုင်ဘူးမလုပ်နိုင်ဘူးလို့ပြောနေတဲ့သူတွေရဲ့ဗဇက်တွေပိတ်သွားဖို့ဆိုတာရလက်ပဲရှိတာเนาะသူတို့မဖြစ်နိုင်ဘူးလို့ပြောတဲ့အရာကိုဖြစ်အောင်လုပ်ပြခြင်းဆိုတဲ့အရာတစ်ခုပဲရှိတယ်เนาะရလက်ထအောင်စူးစမ်းပြသူတို့ကလည်းတစ်ခါလေးမှရလက်လဲလိုချင်တာပေါ့เนาะရလက်လိုချင်တာထိုင်ပြီးစိတ်တက်ကြနေတော့ဘာမှမဖြစ်လာဘူးလीเนาะဟုတ်တယ်ဗျခြေရတော့ရှားမှာပဲအဲ့ဒါကြောင့်ကိုကလည်းဒါကဖြီအားဆိုတဲ့เนาะဖြီအားလို့ပြောရင်မွန့်ကြက်လာဒါကိုတွန်းအားလို့သုံးလိုက်ရင်အရှိ့ကိုပိုရောက်လာလိမ့်မယ်။အခါလေးမှာဒီအခက်ခဲတွေတွန်းအားတွေဟာကိုယ့်အတွက်เนาะဒါ motivation တစ်ခုပဲ။တွန်းအားတွေရှိတာเนาะဖြီအားတွေရှိတာ။เนาะအင်ကြီးကြေမွနေတဲ့အင်ကြီးမီးပြန့်ကျင်ဘာလို့ရလဲဆိုတော့ကျွန်တော်အပူနဲ့တိုက်ရတာဟုတ်เนาะမီးပြန့်နေတိုက်လို့မမရဘူး။ဘယ်လောက်တိုက်တိုက်အင်ကြီးကမပြန့်ဘူး။အဲ့ဒါတခါလေးမှာเนาะတသက်ရရလေးပြန့်ပြန့်ပြန့်ဒီဘူးလေးဖြစ်ချင်တယ်ဆိုလို့ရှိရင်တော့အပူဖိအားလေးတွေလိုပါတယ်။အဲဒါကြောင့်ဒီလိုတွန်းအားလေးတွေနော်ကောင်းမွန်တဲ့အပူဖိအားလေးတွေသုံးမယ်ဆိုရင်ကိုယ့်ဘဝပို့ပြီးတော့မာလာတယ်ရင့်ကျက်လာတယ်ခံနိုင်ရည်ပူရှိလာတယ်ဖိအားတွေများတဲ့အခါမှာနော်။နောက်တွင်းထွက်ယတနာတွေဆိုတာလဲဒါအပူရဲ့ဖိအားတွေနော်ရဲ့ကြောင့်ယတနာဆိုတာဖြစ်လာမဟုတ်ရိုးရိုးသူလိုကိုယ်လိုတာမန်ကြောက်ပဲနော်တာမန်ကြောက်ပဲတာမန်ကြောက်ကနေအဲ့ဒီ pressure နဲ့ဖိနဲ့ပူနဲ့ဖိအားတွေနဲ့เนาะတိတ်သီးမှုတွေညားတဲ့အခါမှာကြက်လက်တဲ့မာကြောတဲ့ယတနာကောင်းနေဖြစ်လာလှပတဲ့ယတနာတွေဖြစ်လာเนาะစိန်တွေပါတွေဖြစ်လာယတနာတွေเนาะကြောက်စိန်တွေပါတွေစသဖြင့်ဖြစ်လာကြအဲ့တော့ကိုယ်ကလည်းဒီလိုပဲဘဝမှာဖိအားတွေရှိလာတယ်တွန်းအားတွေရှိလာတယ်အခက်ခဲတွေညားလာတယ်ဆိုတဲ့အခါပို့ပြီးတော့ကောင်းမွန်နေเนาะတန်ဖိုးရှိတဲ့လူတယောက်တန်ဖိုးရှိတဲ့ယတနာအပွင့်လိုမျိုးဖြစ်အောင်နေထိုင်တတ်ဖို့လို့အဲ့ဒါမှမဟုတ်ရင်ခုနလိုဘဝကြီးမှာကွယ်ပြောက်သွားနော်ပျောက်ကွယ်သွားအဲ့လိုမဖြစ်အောင်ကျွန်တော်တို့လုပ်ပါနော်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်